တို့များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအားလုံးကိုကျွန်တော်တို့ရဲ့တခိတခါအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေဗျကျွန်တော်တို့ရဲ့တခိတခါအစီအစဉ်ဟာဆိုလို့ရှိရင်တော့ပရိသတ်တွေကိုတစ်ချိန်တုန်းကအောင်မြင်ကြိုချားခဲ့တဲ့အနုပညာရှင်တွေရဲ့အကြောင်းကိုကျွန်တော်တို့ပြန်လည်ပြီးတော့တင်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ခါကျွန်တော်တို့ရဲ့တခိတခါအစီအစဉ်မှာတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သူကတော့သဘင်ပုံစံခိတခိကိုဖြစ်အောင်လုပ်နိုင်ခဲ့တဲ့မြင်းသမီးကြီးမြင်သာကြီးကျော်ဟင်းနဲ့ဖူးစာဆောင်ခဲ့တဲ့မြင်းသမီးကြီးအကယ်ဒမီစံနာရဲ့အကြောင်းကိုတင်ဆက်ပေးကြပါရစေခင်ဗျာမြင်းသမီးကြီးစန္ဒာကိုတော့1949ခုနှစ်မှာဖခင်ဖြစ်သူဦးမြမောင်မိခင်ဒေါ်မာလာမြင့်တို့ကနေဖွားမြင်ခဲ့ပြီးတော့မှနာမည်အရင်းကတော့ဆဆရှိန်ဖြစ်ပါတယ်ခင်ဗျာ။ငယ်နာမည်ကစာဦးဖြစ်ပြီးတော့မှဒေါ်ခင်ဦးမော်ဒေါ်ဝင်းမာတိုးညွန့်ရွှေကောင်းပြောင်ညဇော်ဖူဂျီတို့အားဆိုလို့ရှိရင်တော့ငွေချင်းမောင်တမားလေးလည်းဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မှာကြီးပင်းခဲ့တဲ့သူဖြစ်ပြီးတော့ငငယ်လေးတည်းကကျောင်းကားပွဲပြဇတ်တင်မှာပါဝင်တက်ဆက်ခွင့်ရခဲ့သူလည်းဖြစ်ပါတယ်ပြီးတော့ကလေးတရုတ်ဆောင်အဖြစ်အနေနဲ့လည်းဒီရုပ်ရှင်ကားတွေမှာပါဝင်တရုတ်ဆောင်ခဲ့ပြီးတော့အမှုပညာအရေးသွေးကိုအမြဲတမ်းတွေးထားတဲ့တရုတ်ဆောင်ပေါ့ဆာလေးလည်းဖြစ်နေခဲ့တာဖြစ်ပါတယ်ခင်ဗျာရေဒနာပုံဖိုးပြုံးချူအစရှိရဲ့ဇာတ်ကားတွေမှာဆိုလို့ရှိရင်အမားဖြစ်သူဝင်းမာရဲ့တရုတ်ဆောင်ပြည်ပြင်းမှုကြောင့်ပြည်သက်တွေကအဲ့ကားတွေကိုတော်တော်လေးအားပေးခဲ့တယ်အဲ့ချိန်မှာမြင်းသမီးကြီးဆန္ဒကအမားဖြစ်သူဝင်းမာရဲ့ငယ်ဘဝကာရက်တာကိုသူကတရုတ်ဆောင်ဝင်လဲရခဲ့တာဖြစ်ပြီးတော့အဲကားနဲ့လည်းဒါကလေးတရုတ်ဆောင်နေတဲ့အောင်မြင်မှုတွေရခဲ့တယ်လို့ပြောလို့ရပါတယ်ခင်ဗျာအဲဒီနောက်မှာဆိုလို့ရှိရင်တော့ဒါမြင်းသမီးပေါ့ဆာလေးကလေးတရုတ်ဆောင်စန္ဒာဆိုလို့ရှိရင်အကျော်မော်နှောင်းတစ္ဆာဆွဲတဲ့မြစ်တာမြစ်တာရွှေကြီးမင်းထင်ရွှေမှန်အစရှိရဲ့ဇာတ်ကားတွေမှာပါဝင်တရုတ်ဆောင်ခဲ့တာလည်းဖြစ်ပါတယ်1968ခုနှစ်မြားစော်ဖလင်ကထုတ်လုပ်ပြီးတော့မှဒရိုက်တာဦးတင်မောင်ရိုက်ကူးတဲ့နှစ်မွာအသေးဇာတ်ကားမှာဆိုလို့ရှိရင်တော့မြင်းသမီးဆန္ဒကအဓိကဇာတ်ဆောင်နှစ်ကိုယ်ခွဲအနေနဲ့တရုတ်ဆောင်ခဲ့ရပြီးတော့မှအဲကားထဲမှာဆိုလို့ရှိရင်ဒါသူ့အနေနဲ့အကောင်းဆုံးအမျိုးသမီးဇာတ်ဆောင်ဆုကိုလည်းရရှိခဲ့တာဖြစ်ပါတယ်အဲနှစ်ကိုယ်ခွဲတရုတ်ဆောင်ခဲ့ရပြီးတော့သူ့အကယ်ဒမီရတဲ့အချိန်တုန်းက18နဲ့19နှစ်လောက်ပဲရှိသေးတာဖြစ်ပါတယ်အဲဇာတ်ကားထဲမှာမြင်းသမီးဆန္ဒကဒီယောက်ျားလေးပုံစံတိုင်းတရုတ်ဆောင်ခဲ့ရတဲ့ဇာတ်ကောင်အတွက်သပင်အတူဒီခုံဝဲလေးပေါ့နော်သူညှက်လိုက်တဲ့သပင်ပုံစံအားဆိုလို့ရှိရင်ဒါမြန်မာနိုင်ငံကပြည်သက်မိမသားသူကြီးအတွက်အပြည့်ဝဖန်ဆားလိုက်တယ်လို့ပြောလို့ရပါတယ်အဲခေတ်တုန်းကသပင်ညက်ဆိုင်တွေကဒီဆန္ဒသပင်ပုံစံပဲညှက်ရတယ်ဆိုပြီးတော့လည်းအဲ့လိုတခစ်တူဆောင်ခဲ့တာလည်းဖြစ်ပါတယ်အဲနောက်မှာတော့မြင်းသားအစ်စ်ကလေးကျော်ဟင်းနဲ့ဒါမြစ်တာဆိုတဲ့ဇလန်းကိုရိုက်ကူးခဲ့ရပြီးတော့မှအဲ့ဇက်ကရိုက်ကူးနေတဲ့အချိန်မှာပဲဒါမြင်းသားအတစ်ကလေးကျော်ဟင်းနဲ့အကယ်ဒမီမြင်းသမီးဆန္ဒတို့ပါဆိုလို့ရှိရင်တော့ဒါချစ်ကျွမ်းဝင်ခဲ့တာဖြစ်ပါတယ်ကျော်ဟင်းနဲ့လက်ထပ်ပြီးတဲ့နောက်မှာဆိုလို့ရှိရင်တော့ဖူးစာလမ်းဆောင်ဇက်ကနဲ့နုနုငငယ်ဇက်ကတို့မှအတူတွဲဖက်တရုပ်ဆောင်ခဲ့ပြီးတော့ဒီပြိသက်တည်းရဲ့အားပေးမှုလည်းတခဲနဲ့ရရှိခဲ့တဲ့ရုပ်ဆက်ဇက်ကတွေဖြစ်ပါတယ်ကျော်ဟင်းနဲ့ကွာရှင်းပြီးတဲ့နောက်မှာဆိုလို့ရှိရင်တော့အကယ်ဒမီမြင်းသမီးဆန္ဒကရုပ်ရှင်လောကနေပြီးတော့ခဏလောက်သူအနားယူသွားခဲ့တာဖြစ်ပါတယ်1986ခုနှစ်မှာတော့မြင်းသားဝင်းလိုက်နဲ့အတူဒါအကိုဖြစ်သူတိုးညွန့်ရိုက်ကူးတီးဖြတ်တဲ့ရွှေကောင်းမြောင်ရုပ်ရှင်ဇာတ်ကားမှာဒါသူ့အနေနဲ့အနုပညာလောကတွေကိုပြန်လည်ရောက်ချီလာပြီးတော့ဒီတရုတ်ဆောင်ဇော်မြင့်နဲ့တွဲဖက်တရုတ်ဆောင်ခဲ့တဲ့ယူပမာလာဇာတ်ကားဆိုလို့ရှိရင်လည်းပြည်သက်တွေကြားထဲမှာတော်တော်လေးရှိပါစားပြီးတော့မှပေါက်ရောက်ခဲ့တဲ့ဇာတ်ကားဖြစ်ပါတယ်မင်းမင်းဆန္ဒကဒရိုက်တာမောင်နှင်းမိုးရိုက်ကူးတဲ့မေတီတာလိုမင်းကလေးစေးရောင်တုံဇာတ်ကားမှာဆိုလို့ရှိရင်တော့ရန်အောင်မိုးမိုးမြအောင်တို့ရဲ့အမကြီးနေရာကနေတရုတ်ဆောင်ခဲ့ပြီးရဲ့နောက်မှာတော့အနုပညာလောကကနေတကယ်ကိုသူနေနဲ့ဆက်မလုပ်တော့ဘဲနဲ့အနားယူခဲ့တာလည်းဖြစ်ပါတယ်။မင်းသမီးကြီးဆန္ဒဆိုလို့ရှိရင်တော့အသက်58နှစ်အရွယ်2006ခုနှစ်နှောင်းပိုင်းမှာကွယ်လွန်သွားခဲ့ပြီးတော့မှသူချစ်တဲ့အနုပညာနဲ့သူ့ကိုချစ်တဲ့ပရိသတ်တွေကို
ထားရခဲ့တာလည်းဖြစ်ပါတယ်ခင်ဗျာတခေတ်တခါအစီအစဉ်ကနေပြီးတော့မှကျွန်တော်တို့ဒီနေ့တင်ဆက်ပေးခဲ့တာဆိုလို့ရှိရင်တော့ဆန္ဒကီဆိုပြီးတော့မှစပင်ခေတ်တခေတ်ကိုဖြစ်စေခဲ့ပြီးတော့မှအသက်16နှစ်လောက်တဲ့ကအကယ်ဒမီမြင်းသမီးတစ်လက်ဖြစ်လာတဲ့မြင်းသမီးကြီးဆန္ဒရဲ့အကြောင်းကိုမှတ်တမ်းတင်တင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာဒီလိုသတင်းဆိုသွားတာတော့နွေးနွေးနဲ့တနွေနဲ့နွေးနေတာပဲเนาะဘယ်ဘာနဲ့နားထောင်မလဲမတိဘောင်းပြရတယ်နားနဲ့နားထောင်လားအသေးနှလုံးနဲ့နားထောင်လိုက်တာလားလို့မေးတာညာနဲ့လုံးမှာပြောအဟာမတိရလဲမမတိရလဲဒီပိုင်းလုံနေနဲ့နွေးနဲ့တင်းဝင်ထွန်းချောင်းနွေးဦးပါဟူးလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ထဲကရင်းနေနေပြင်းနေနေကြပြီးသားပါပြည်သူများအားလုံးတို့ရဲ့ဒီတစ်ခေါက်ကျွန်တော်တို့ရဲ့တခေတ်တခါအစီအစဉ်ကနေပြီးတော့တင်ဆက်ပေးခဲ့တဲ့အကယ်ဒမီမြင်းသမီးကြီးစံနာရဲ့အကြောင်းကိုနားဆင်ပြီးတော့ပြည်သူတွေအားလုံးလည်းစိတ်ချနိုင်မယ်လို့ယုံကြည်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ကျွန်တော်တို့ရဲ့တခေတ်တခါအစီအစဉ်မှာဘယ်နုပညာရှင်အကြောင်းကိုတင်ဆက်ပေးရရင်ကောင်းမလဲ။ပြည်သူတွေကကျွန်တော်တို့ရဲ့ comment မှာလာရောက်ပြီးတော့မှကိုယ်ဖြစ်စေခြင်းနဲ့ကိုကြားခြင်းနဲ့နုပညာရှင်အကြောင်းကိုလာရောက်ပြီးတော့ရေးသားလို့ရပါတယ်။ကျွန်တော်တို့အကောင်းဆုံးစီစဉ်ပြီးတော့ပြန်လည်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။တခေတ်တခါအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပြည်သူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ဆက်ကြောင်းပြောကြရင်နဲ့ကျွန်တော်တို့ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာ။